11 media group ဝန်ထမ်းမိသားစုကဝရင်းကာလ၌နှစ်စဉ်ပြုလုပ်နေကြဖြစ်တဲ့ဝါဆိုတင်ရဆက်ကလူရန်ချင်းနဲ့စာချစာတင်လုပ်ငန်းခွင်နှင့်ပြောင်းမွေတော်မူကြတဲ့တန်ဃာတော်များအတွက်နှင်းစဉ်ဆွန်းနှင့်ဆွန်းဟင်းကိစ္စအခက်အခဲမရှိစေရန်ဆုံးဆန်အစားရှိတဲ့လူရန်ဖွဲ့အားများလူရန်ချင်းကိုရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့စင်ယေတနာဓမ္မစရိယစာတင်ကျိုက်တွင်ဩဂတ်လ4ရက်ကပြုလုပ်ခဲ့ပါတယ်။11 media group ဝန်ထမ်းမိသားစုကရန်ကုန်မြို့တကုံမြို့နယ်မြို့မကျောင်းလမ်းရှိစင်ယေတနာဓမ္မစရိယစာတင်တိုက်စီရဲ့ဦးစီးပဌာနာနာယကဆရာတော်ဗဒ္ဒနာသာသနာဝရအရှင်သူမြတ်အမှုပြုသောစာချစာတင်ပရိယတိဝင်ဆောင်တန်ဃာတော်အပါ60ဝန်းကျင်တို့အတွက်စံစီစာစက်သွန်ငြုပ်သည့်ငါတတအစရှိတဲ့လူရန်ဖွဲ့ရအဖျားဖျားတို့ကိုအာယုံပြုဆက်ကလူရန်ပူဇော်ခဲ့ပါတယ်။အဆိုပါလူရန်မှုနဲ့ပတ်သက်ပြီးဆရာတော်ဗဒ္ဒနာသာသနာဝရကအနုမောဒနာတရားချီးမြှင့်ခဲ့ကြောင်းသိရပါတယ်။11 media group ဝန်ထမ်းမိသားစုမှဝရင်းကာလအလှူတော်အဖြစ်တန်ဃာတော်များရဲ့နေ့စဉ်ဆုံးနှင့်ဆွေးဟင်းကိစ္စအခက်အခဲမရှိစေရန်ဝါဆိုသင်ငန်းနှင့်ဆွမ်းဆန်အစရှိတဲ့လူရန်ဘွေရများကိုဥပုံနေတိုင်းဆက်ကပ်လူရန်ချင်းဖြစ်ပါတယ်။ပြီးခဲ့တဲ့ဇူလိုင်29ရက်နေ့တွင်လည်း11 media group ဝန်ထမ်းမိသားစုကတောင်ငကုံမြို့နယ်ပီတီကတ်3ပုံနိခေစာတင်တိုက်ကြီးရဲ့ဦးစီးပဒါနာနာယကရွှေရတုတိပိတကဒရတိပိတကကောဝိတဓမ္မဗန္နာဂါရိကမောကျုံးဆရာတော်ဗတ္တနာတိလက်ခန္နာဘီဝန္တအရှင်သူမြတ်အမှုပြုသောစာချစာတင်ပရိယတိဝင်ဆောင်တန်ဃာတော်အပါ200ဝန်းကျင်တို့အတွက်စံစီစာစက်သွန်ငွေသည်ငါးသက်တာအစရှိသောလှူဒန်းဖွဲ့ရအဖျားအဖျားတို့ကိုအာယုံပြုဆက်ကပ်လှူဒန်းပူဇော်ခဲ့ပါတယ်။ဇူလိုင်12ရက်က11 media group ရုံးချုပ်နှင့်အေရီတိုင်းဖျာပုံခရိုင် DDA မြို့နယ်တကြားဟင်းဦးကျေးရွာရှိမုံတိုင်းတန်ခမ်းတတမရန်တီအစအုံဖုံးတော်ကြီးကျောင်းတွင်ဝါဆိုသင်္ကန်းဆက်ကပ်ပူဇော်ပွဲပြုလုပ်ခဲ့ပါတယ်။ဒါ့အပြင်ဇူလိုင်20ရက်ကမကွေးတိုင်းဒေသကြီးစေတုဒရာမြို့နယ်ပွင့်ထောက်ကျေးရွာရွာဦးဖုံးတော်ကြီးကျောင်းတွင် 11 media group ဝန်ထမ်းမိသားစုများရဲ့ဝါရင်ကာလတစ္ဆမအကြိမ်မြောက်အလှူတော်အဖြစ်ဝါဆိုသင်္ကန်းနှင့်ဆုံးဆန်အစရှိတဲ့လူရန်ဖွဲ့ရာတွေကိုဆက်ကပ်လူရန်ခဲ့ကြောင်းသိရပါတယ်။အဆိုပါဝါဆိုသင်္ကန်းကပ်အလှူတော်ပွဲတွင်ပွင့်ထောက်ကျေးရွာနှင့်အနီးတစ်ဝှမ်းရှိကျေးရွာများမှတန်ဃာတော်များအားဝါဆိုသင်္ကန်းကပ်လူပူဇော်ခဲ့ပြီးဒေသခံများကိုစားသောက်ဖွဲ့ရာများလူရန်ချိန်မွေခဲ့ကြောင်းသိရပါတယ်။2015ခုနှစ်ကမုံသက်ထန်စွာရွာသွန်းမှုနှင့်မုံချောင်းရည်ကြီးရွာမှုကြောင့်ရောင်လုံးကျို့ပြောင်းရွှေ့ခဲ့ရတဲ့ပွင့်တောက်ကျေးရွာရွာဦးကျောင်းတွင်တန်ဃာတော်များနှင့်ကျေးရွာနေပြည်သူများအထက်သဘာဝဘေးအန္တရာယ်ထပ်မံကြုံတွေ့လာရပါကမိုးလုံလေလုံနေထိုင်နိုင်ရန်ရည်ရွယ်ပြီးစက်သိန်း1000တန်မိုးရှိတန်ကူကွန်ကရစ်ဖုံးတော်ကြီးကျောင်းကိုတည်ဆောက်လူရန်ထားခြင်းဖြစ်ပါတယ်။ဒါ့အပြင် 11 media group ကဂျေးစင်တူတော်တဆုနှင့်ပလင်တော်အပါအဝင်2ကျိတ်ရှစ်စုဖျားများနှင့်တိန်တော်တဆောင်ကိုလည်းလှူဒန်းထားကြောင်းသိရပါတယ်။